stop smoking နဲ့ stop to smoke ဘာကွာလဲသိလားတစ်ခုကကျန်းမာရေးအတွက်ကောင်းပြီးနောက်တစ်ခုကဆေးလိပ်တောက်ဖို့ရက်လိုက်တာပါဒီနေ့တော့အတိတ်ပဲတော်လဲမဖြစ်အောင်မတီနဲ့အတူတူ stop ကို fix လုပ်ကြအောင် Welcome to Maddie's English Fix ပထမဆုံးအလုပ်တစ်ခုခုကိုမလုပ်တော့ပဲရက်ပစ်လိုက်တာဆိုလို့ရှိရင် ing ကိုသုံးရပါတယ်ဥပမာ stop smoking ဆေးလိပ်ဖြတ်လိုက်တာ stop talking စကားပြောတာကိုရက်လိုက်တာဒါကအဲ့ဒီအလုပ်ကိုလုံးဝမလုပ်တော့ပဲရက်ပစ်လိုက်တာပါရှင်ဒါပေမဲ့တစ်ခုခုကိုလုပ်ဖို့အတွက်လုပ်နေတာကိုခဏရက်လိုက်တာမျိုးဆိုလို့ရှိရင်တော့ stop to ကိုသုံးရပါတယ်ဥပမာလမ်းလျှောက်နေရင်ဖြစ်ဖြစ်စကားပြောနေရင်ဖြစ်ဖြစ်ဆေးလိပ်တောက်ဖို့ခဏရက်လိုက်တာမျိုးဆိုလို့ရှိရင် stop to smoke လို့ပြောရပါတယ်ဒါကဆေးလိပ်ဖြတ်တာမျိုးလည်းမဟုတ်ဘဲနဲ့ဆေးလိပ်တောက်ဖို့အတွက်လုပ်နေလက်စာအလုပ်ကိုခဏရက်လိုက်တာကိုပြောတာပါရှင်For example မတီအခုစားချက်နေရင်နေဝင်တာကိုကြည့်ဖို့ခဏရက်လိုက်မယ်ဆိုလို့ရှိရင် I stop to watch the sunset လို့ပြောရမှာပေါ့ I stop watching the sunset ဆိုလို့ရှိရင်တော့နေဝင်တာကိုမကြည့်တော့ဘူးလို့အတိတ်ပဲရသွားပါလိမ့်မယ်အဲ့ဒါဆိုမတီတို့အလွယ်မှတ်ကြရအောင်မလုပ်တော့ဘူးဆိုလို့ရှိရင် ing ထက်လုပ်ဖို့အတွက်ခဏရက်လိုက်တာမျိုးဆိုလို့ရှိရင် do ကိုထည့်ကဲအားလုံးပဲ don't stop learning နော် see you in the next video bye bye